မြန်မာပညာရေးပြုပြင်ပြောင်းလဲမှုအတွက်နိုင်ငံလုံးဆိုင်ရာညီလာခံတစ်ခုကိုဂျွန်လ10ရက်နေ့မှာရန်ကုန်မြို့ခဝဲကျန်းမှာရှိတဲ့မျက်မမြင်ကျောင်းမှာစတင်ကျင်းပခဲ့ပါတယ်။နှစ်ရက်ကြာကျင်းပတဲ့ဒီညီလာခံကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပညာရေးကွန်ရက်88မျိုးဆက်တက္ကသိုလ်ဆရာဆရာမများအဖွဲ့နဲ့ကျောင်းသားတက်မကတွေကကျောင်းသားတွေဖုံးတော်ကြီးတင်ပညာတင်ကျောင်းနဲ့ခရီးယန်ဓမ္မတက္ကသိုလ်တိုင်းရင်းသားပညာရေးဆိုင်ရာအဖွဲ့အစည်းပေါင်းစုံကအထူးဖိတ်ကြားထားတဲ့ပညာရှင်တွေတက်ရောက်ခဲ့ကြပါတယ်1962ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းပျက်စီးရွယွင်းသွားတဲ့မြန်မာပြည်ပညာရေးစင်တန်းကိုပြန်လည်တည်ဆောက်ဖို့အတွက်ညီလာခံတရက်ကိုခေါ်ယူခြင်းပရတာဖြစ်တယ်လို့ဆိုပါတယ်ပညာရေးညီလာခံဒီဖြစ်ပေါ်လာဖို့အတွက်ဒီမတိုင်ခင်မှာကျွန်တော်တို့တိုင်းတဲ့ပြည်ရဲ့အသီးသီးမှာဒေသ25ခုမှာပညာရေးရှင်တွေဝင်ခြင်းပါခဲ့ပါဒီနေ့ရောက်လာတဲ့ဒီနေ့မှာတိုင်းနိုင်ငံရဲ့ပြည်သူရဒေသဆိုင်ရာရှင်ပြည်ဝဲတွေမှာအဆောင်ဆုံးနေခဲ့တဲ့အပေါင်းပါ2012မိနစ်ကအော်တိုဘာလမှာကျင်းပခဲ့တဲ့ဒီပညာရေးရှင်ပြည်ဝဲကဆက်တယ်ပါအဲ့ဒီပညာရေးဒီရှင်ပြည်ဝဲကနေပြီးတော့ပညာရေးပြည်ပြောင်းလို့လိုအပ်တယ်ဆက်လက်ဆောင်ရွက်ဖို့လိုအပ်တယ်ဆိုပြီးတော့ကျွန်တော်တို့ပညာရေးနိုင်ငံလုံးဆိုင်ရာပညာရေးကိုရဲ့ကိုဖွဲ့စည်းဖို့စတင်ခဲ့တာဖြစ်ပါတယ်နိုင်ငံလုံးဆိုင်ရာပညာရေးကိုရဲ့ကျွန်တော်တို့ပေးထားတဲ့နာမည်ပြည့်စုံတာပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာရဲ့ဒီနိုင်ငံလုံးဆိုင်ရာပညာရေးကိုရဲ့ကဒေတာအနီးမှာရှိတဲ့ပညာရေးလက်တွေ့လှုပ်ဆောင်နေတဲ့ဖွဲ့စည်းနေတဲ့ပုံစံတွေကိုဆက်သွယ်ပါမယ်ကျွန်တော်တို့ဆက်သွယ်တဲ့အခါမှာကိုယ့်ရဲ့သဘောအရချိတ်ဆက်တာဖြစ်ပါတယ်ကျွန်တော်တို့မှာအထက်အောင်ပြောချင်းဘာမှမရှိပါဘူးနိုင်ငံလုံးဆိုင်ရာညီလာခံကနေပညာရေးဆိုင်ရာအဖွဲ့အစည်းအသီးသီးရဲ့တင်ပြချက်ပညာရှင်တွေရဲ့အကြံပေးချက်တွေကိုရယူပြီးအမျိုးသားပညာရေးမူဝါဒမူကျမ်းကိုရေးဆွဲမှာဖြစ်ပြီးပြည်သူ့လွတ်တော်ကိုတင်သွင်းသွားမယ်လို့ဆိုပါတယ်။ယတနာဟုတ်ကောင်မယ်။တနာစီအဘွားမှာရောက်ရှိတယ်လို့ခံစားရတယ်။ဘလောင်တိစိတ်ညစ်ပွဲဆိုလို့ရှိရင်ပညာရေးကိုကြိုးစားရင်းနဲ့ဒီနိုင်ငံမှာလူလည်းပြရတာအောင်တော့မုံဒီလောက်တိအောင်စူပါတဲ့ပညာရေးကိုခံစားရတယ်။ပြပြချောင်းပြောင်းချောင်းလဲတွေများတော့ပို့ခံစားဘူးရဲ့။သမီးငါရနဲ့မှာမိသားစုအခြေအနေကြောင့်နေကိုပြန်ပြောင်းရရင်ရောပါရန်ကုန်မှာကျောင်းလက်တော်ကပတ်စံနဲ့အရန်ကုန်ခဲ့တယ်။အရာတင်ခဲ့တယ်။အမိအောင်မြင်ခဲ့တယ်။အမေနေကိုပြောင်းတော့မြန်မာနိုင်ငံအသည့်ရဲ့အတိုင်းပဲလက်ကတော်မျိုးတွေလိုပဲပြောလိုက်တော့ပဲ။လက်ချစ်တွေပေါ့ပြောမယ်ဆိုသူတို့ education family ကိုပဲ favor ပေးရဲ့။သမီးနေနဲ့သမီးတို့မိသားစုက private company မှာတီထောင်ပြီးတော့လောက်ကြတာပေါ့။အလုပ်ကိုအဲ့ဆိုတော့ဂျင်းနဲ့မာမီကစိုးရတိုင်းဝိုင်းနေအောင်မဟုတ်တော့အနေခံရတယ်ပေါ့အရှင်းဆုံးပြောရမယ်